မင်္ဂလာပါဗျာ။ကျွန်တော်ဒီနေ့ top down analysis ဆိုတဲ့အကြောင်းလေးနည်းနည်းဆွေးနွေးခြင်းပါ။ကျွန်တော်တို့ကများသောအားဖြင့်လေ5 minute shot ကို trade လုပ်တဲ့လူတွေကဘာလုပ်လဲ5 minute shot ကိုဖွင့်တယ်ပြီးရင် trade လိုက်ရှာတယ် trade လုပ်တယ်15 minute shot ကို trade လုပ်တဲ့လူတွေကလေ15 minute shot ကိုဖွင့်တယ်ပြီးရင် trade ရှာတယ် trade လုပ်တယ်တကယ်တမ်း pro sanction trade လုပ်ခြင်းရင်တော့ကျွန်တော်တို့ဒီ higher time frame ရဲ့ရည်ရွယ်ချက်ပေါ့လေဘယ်လိုရှိလဲဆိုတာကိုသိထားတာပိုကောင်းပါတယ်နော်အဲ့ဒါမျိုးကိုကျွန်တော်တို့က top down analysis လို့ခေါ်တယ်ဒါကျွန်တော်တို့ USD CHF ရဲ့ monthly chart ပါတော့ monthly chart ကို trade လုပ်ဖို့တော့မဟုတ်ဘူးပေါ့လေနော် monthly chart ရဲ့ intention ရည်ရွယ်ချက်ကဘယ်လိုရှိလဲဆိုတာကိုကျွန်တော်တို့နည်းနည်း check လုပ်ရအောင်ဒီမှာကြည့်ပါဒါ previous swing low ပေါ့လေနော် swing low ဈေးကွက်ကကျွန်တော်တို့ April လမှာဒါ monthly chart ပါနော် April လမှာ swing low ကိုကျော်လွန်ပြီးတော့ close ဖြစ်တယ်နော်အောက်ကိုလည်းအဝေးကြီးသွားခဲ့တယ်ပြီးတော့ကျွန်တော်တို့ကဘာယူဆလို့ရလဲဆိုတော့ market ကအောက်ကိုဆင်းဖို့ရည်ရွယ်ချက်ရှိသေးတယ်လို့ကျွန်တော်ယူဆလို့ရပါတယ်ဘာလို့ဆိုတော့ရှေ့က swing ရဲ့ low မှာ close ဖြစ်ထားတယ်ပြီးတော့အနည်းဆုံးဘယ်ထိသွားနိုင်လဲဆိုတော့ဒီမှာအဲ့ဒီ April လရဲ့ low ထိ market ကသွားနိုင်သေးတယ်နော်သူကအောက်ကိုဆင်းလာတဲ့အခါ fair value ကလေးတခုရှန်ထားခဲ့တယ်ဗျဒီမှာ fair value ကရှန်ထားခဲ့တယ်နော်ဆိုတော့ပို့ပြီးတော့အင်အားရှိတာပေါ့ဗျာနော်ဒီ bearish power ကအရန်များတာပေါ့အဲ့ဒီ fair value ကရဲ့တတိယကန်တယ်ကိုကြည့်လိုက်ရင်ကျွန်တော်တို့ဘယ်လိုတွေ့ရမလဲဆိုတော့ဒီ shooting star လို့ဖြစ်နေတယ်နော်ဒီတော့ဒီလိုမျိုးဟာကိုကျွန်တော်တို့ကဘာခေါ်လဲဆိုတော့break away gap ပုံစံမျိုးလို့ခေါ်ပါတယ်အဲ့လိုမျိုးကန်တယ်ဖြစ်ရင်ကျွန်တော်တို့ပုံမှန် fair value ကတွေလို့ price ကဒီထက်ဝင်လာမယ်ပြီးမှကန်ထုတ်မယ်ဆိုတာမျိုးမဖြစ်တတ်ပဲနဲ့ဒီကပဲအောက်ကိုဆင်းသွားတဲ့သဘောများပါတယ်ဒီတော့ကျွန်တော်တို့က monthly chart ကိုကြည့်ရဆိုတာ monthly chart ကိုတော့ trade လုပ်ဖို့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီ monthly chart ကိုဒီနေရာမှာတွားပြီးတော့ trade လုပ်ရင်အောက်ကိုဆင်းမှာနည်းနည်းကျွန်တော်တို့ risk လုပ်ရမယ်ဟာများဆိုတော့တွက်ရှင်မကိုက်ဘူးဆိုတော့ကျွန်တော်တို့ weekly charts ကိုတစ်ချက်လောက်တွားကြည့်အောင် weekly chart ဘယ်လိုဖြစ်နေလဲပေါ့နော်ဒါ weekly chart မှာကြတော့ကျွန်တော်တို့ဒီmonthly chart ရဲ့ fair value ကနေဒီ respect candle လေးနဲ့အောက်ကိုဆင်းချလာသို့တော့ကျွန်တော်တို့ရဲ့ draw on liquidity ဒီ target ကို price ကတော့မရောက်သေးဘူးအဲ့တော့ price ကအဲ့ဒီချီသွားဖို့အလားအလာကများတယ်ပြီးတော့ဒီမှာတော့ကျွန်တော်တို့ trade လုပ်ဖို့narrative လို့ခေါ်တာပေါ့နော် narrative ကိုဘယ်လိုယူရမှန်းမသိဘူးဘာလို့ဆိုတော့ fair value ကမပါဘူးတိုးတော့ဒီမှာတော့ကျွန်တော်တို့ဒီ previous candle high ပေါ့လေနော်ဟိုတစ်ဘက်က candle ရဲ့ high ကတော့ဒါ premium rate ပေါ့လေအကယ်ဒီ candle ကဒီအပေါ်ကိုတက်သွားပြီးတော့ကျွန်တော်တို့ကိုဒီ candle ကဒီတစ်ပတ်အပိတ်မှာ liquidity switch ဖြစ်ပြီးတော့ဒီလို respect candle မျိုးဖြစ်ရင်ကျွန်တော်တို့အောက်ကို trade လုပ်လို့တော့ရတယ်တိုးတော့ဒီ candle ပိတ်ဖို့ကကျွန်တော်တို့ဒီတောက်ကြနေထိစောင့်အောင်မယ်အဲ့ဒါကြောင့်ကျွန်တော်တို့ daily chart ကိုတစ်ချက်လောက်ဆင်ကြည့်အောင် daily chart မှာကျွန်တော်တို့ trade လုပ်ဖို့အခွင့်အလမ်းပေးမပေးပေါ့လေနော် daily chart မလို့တော့ဟော daily chart မှာကျတော့ကျွန်တော်တို့ဟိုတစ်ပတ်ကပေါ့လေနော်ရှန်ထားခဲ့တဲ့ fair value ကရှိပါတယ်နော် fair value ကရှိတယ်တော့ fair value ကရဲ့သဘောတရားပါလဲဆိုတော့ဒီ fair value ကတွေကို price ဝင်လာရင်အဲ့ဒီ price ကမူလ direction တိုင်းအောက်ကိုဆင်းသွားဖို့အလားအလာများတယ်။သို့တော့မနေ့ကဖြစ်ပေါ်တဲ့ကန်တယ်က fair value ကတဲ့ကိုဝင်လာတယ်။ပြီးရင်အောက်ကိုဆင်းသွားဖို့ကျွန်တော်တို့အလားအလာလုံးဝမပြဘူး။ဒါမျိုးကန်တယ်ကိုကျွန်တော်တို့ဘာခေါ်လဲဆိုတော့ disrespect ကန်တယ်ဆိုတော့မလေးစားဘူးပေါ့ဗျာနော်။ fair value ကကိုမလေးစားဘူး။ဒီတော့ကျွန်တော်တို့အောက်ကို trade လုပ်လို့မရဘူး။ဆိုတော့ဒီနေ့ကန်တယ်ကဘာဖြစ်လဲဆိုတော့အဲ့ဒီမနေ့ကကန်တယ်ရဲ့အပေါ်ကိုသွားနေတယ်သို့တော့ဒီနေ့ကန်တယ်က
ပြီးသေးဘူးပေါ့ဗျာနော်ဒီနေ့ကျွန်တော်တို့အရေးကြီးတဲ့သတင်းရှိပါတယ် FOMC ပေါ့လေကျွန်တော်တို့မြန်မာပြည်12နာရီခွဲလောက်မှာထွက်မယ်ဒီတော့အကေရွေးတာဒါကကျွန်တော်တို့မနေ့ကကန်တယ်ရဲ့ high ပေါ့လေနော် previous ကန်တယ် high ပေါ့လေအကေရွေးတာကျွန်တော်တို့ဒီနေ့ကန်တယ်ဒီမနက်ဖြန်မှာအဲ့ဒီ premium array ကို swip လုပ်ပြီးတော့ဒီလိုကန်တယ်မျိုးဖြစ်လာမယ်ဆိုရင်ဒါမျိုးကန်တယ်ကိုကျွန်တော်တို့က respect ကန်တယ်လို့ခေါ်ပါတယ်ဒီကန်တယ်ကိုတော့ disrespect ကန်တယ်လို့ခေါ်တယ်ဒီလို respect ကန်တယ်မျိုးဖြစ်လာရင်ကျွန်တော်တို့ဒီနေရာမှာ sell လုပ်လို့ရပါတယ်အနည်းဆုံး target ကတော့ဒီကြီးပေါ့လေနော် stop loss ကကြီးမှာပေါ့ဒီတော့1 to 2 risk to reward ယူလို့ရပါတယ် okay 1 to 2ကကျွန်တော်တို့ဒီနေ့ဘေးထဲမှာရဝရင်တော့ကောင်းတာပေါ့လေဒီတင်ဘေးထဲမှာမရဘဲနဲ့အပြင်ဘက်မှာရမယ်ဆိုရင်ဒီနေရာကို price လျှောက်တာနဲ့ကျွန်တော်တို့ရဲ့ stop loss ကို break even ထိရွှေ့လိုက်ပြီးတော့ manage လုပ်လို့ရပါတယ်အဲ့တော့ monthly chart ကိုကျွန်တော်တို့အရင်လေ့လာတယ် monthly chart ကဘယ်လို intention ရှိလဲပေါ့နော်ရည်ရွယ်ချက်ပါရှိလဲအဲ့တော့သူ့ရဲ့ရည်ရွယ်ချက်အပြင်ကျွန်တော်တို့ weekly chart ကိုဆင်တယ် weekly chart မှာ trade လုပ်ဖို့အခြေအနေပေးလာကြည့်တယ်အကောင်းဆုံးအခြေအနေတော့မရှိဘူးပြီးတော့ daily chart ကိုတွားပြီးရှာတဲ့အခါ fair value gap တွေ့တယ်တော့ fair value gap ကမနေ့ကဖြစ်ပေါ်တဲ့ candle က disrespect candle ပြီးတော့ကျွန်တော်တို့ set trade လုပ်လို့လုံးဝမတင်တော့ဒီနေ့ candle ကလည်း disrespect candle ပုံစံမျိုးတွားနေတယ်တိုးတော့ဒီနေ့ကမပြီးသေးဘူးပေါ့နော်မပြီးသေးဘူးကျွန်တော်တို့သတင်းတွေမှာထွက်အောင်မယ်နော်အကေသတင်းတွေမှာထွက်လာတော့ကျွန်တော်တို့ respect candle တခုရမယ်ဆိုရင် set trade လုပ်ဖို့အခြေအနေပေးနိုင်ပါတယ်အကေ respect candle မဖြစ်ရင်ဘာလုပ်မလဲကျွန်တော်တို့ trade မလုပ်ဘူးပေါ့ဗျာနော် trade လုပ်တယ်ဆိုတာကျွန်တော်တို့လက်ရလို့ trade လုပ်တာမဟုတ်ဘူးနော်အမြတ်ရအောင်လို့ trade လုပ်တာဒီတော့ကိုယ့်အတွက် trading လုပ်ဖို့အခွင့်အလမ်းမပေးရင် trade မလုပ်တာကအကောင်းဆုံးပါပဲเนาะဒါ top down analysis ပါကျေးဇူးတင်ပါ